ဒီဗီဒီဘိတ်အစီအစဉ်ကျွန်တော်တို့ပသိမ်သက်သူကနေပြီးတော့မှရာသီဥတုပြောင်းလဲမှုနဲ့မြန်မာနိုင်ငံဆိုတဲ့ခေါင်းစဉ်နဲ့တက်ရိုက်ထုတ်လင့်တင်ဆက်ပေးနေတာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ရာသီဥတုပြောင်းလဲမှုအကြောင်းပြောတယ်။ရာသီဥတုပြောင်းလဲမှုကဘာကြောင့်ဖြစ်လဲ။စက်မှုလုပ်ငန်းတွေအကြီးအကျယ်ဟုတ်လုပ်ကြရတယ်ပေါ့။ဟုတ်ပါဗျာ။ဒါပေမဲ့မြန်မာပြည်နိုင်ငံကစိုက်ပျိုးရေးနိုင်ငံအဆင့်မှာပဲရှိသေးတယ်။ဒါပေမဲ့ကျွန်တော်တို့ကနိုင်ငံဖွံ့ဖြိုးတိုးတက်ရေးအကြောင်းပြောလို့ရှိရင်စက်မှုလုပ်ငန်းဆိုတာလည်းမပါလို့မရအောင်။ဟုတ်။အဲ့တော့စက်မှုဖွံ့ဖြိုးရေးဆိုတဲ့လေကတိကနေပြီးတော့မှကျွန်တော်တို့တက်ပြီးတော့မှနိုင်ငံဖွံ့ဖြိုးရေးသွားရတယ်။ဟုတ်။ဆင်လာပေါ့ဒါဖြစ်ခဲ့အခုမြန်မာနိုင်ငံမှာကျွန်တော်တို့ထင်တယ်ကျွန်တော်တို့နောက်ကျတယ်ဒါပေမဲ့ဒီဘက်ခစ်ကြတော့လူတွေကြားထဲမှာသဘာဝပေါင်းဝင်ကျင်တဲ့အထိုက်လျောက်ပြစ်လိုက်ဥပမာကြောင်မီးသွေးလိုဟာမျိုးဆိုရင်ထားကန်ခွက်ကြတယ်ကျွန်တော်တို့စက်မှုလုပ်ငန်းလုံးမရတော့ဖြစ်နေအဲ့တော့သဘာဝပေါင်းဝင်ကျင်ကိုစတဲ့ခံမလားနိုင်ငံဖွံ့ဖြိုးရေးလမ်းကြောင်းပေါ်တက်မလားတခြားနိုင်ငံတွေကဘယ်လိုသွားခဲ့ကြလဲကျွန်တော်တို့ကတော့ဘယ်လိုဆက်သွားကြလဲဆရာမီးတဲ့မီးခွန်းဒီကျွန်တော်တို့သဘာဝပေါင်းကျင်သမားတွေဂျုံကားလေးရှိတယ်မီးခွန်းပါပဲသဘာဝပေါင်းကျင်ယူမလားဖွံ့ဖြိုးရေးကိုယူမလားပေါ့ဒါပေမဲ့အဲ့ဒါကအဲ့ဒီမီးခွန်းကိုလွဲမှားနေတဲ့မီးခွန်းပါသဘာဝပေါင်းကျင်ထိန်းသိမ်းရင်းနဲ့ဖွံ့ဖြိုးအောင်လုပ်လို့ရတာဒီနိုင်ငံကဘာမှာဥပမာတွေရှိပါတယ်ဆရာပြောတဲ့ကြောင်မီးသွေးလိုကိစ္စမျိုးတွေမှာကြောင်မီးသွေးဒီပတ်ဝန်းကျင်ဒေသတဝန်းကျင်လူတွေအပေါ်မှာအထူးခိုက်သိမ့်များတဲ့အတွက်ကြောင့်ဒီလျှက်စစ်မီးလိုအပ်ချက်တော့ရှိတယ်သူတို့လျှက်စစ်မီးလိုအပ်ချက်ကိုပြန်ပြေးမြဲဆွမ်းရင်လိုဟာမျိုးတွေနဲ့ဖြည့်ဆည်းလို့ရတယ်နောက်သူအခုရှမ်းပြည်လိုနေရာမျိုးတွေမှာနေရာတော်တော်များများသူတို့အသေးစားရေအားလျှက်စစ်လေးတွေနဲ့ဒီကျက်စရအောင်လှုပ်ထားတာလေးတွေရှိတယ်ပေါ့အဲ့ဒါလေးဒီသူ့နေရာသူ့ထေသားအတွက်အလုပ်ဖြစ်နေတယ်အစိုးရကမူဝါဒနဲ့သာအကူအညီပေးလိုက်ရင်အဲ့ဒီပေါ့လေဘိုးကထိလာတာမဟုတ်တဲ့သူ့နေရာသူ့ထေသားအတွက်အလုပ်ဖြစ်တဲ့ဒီဖွံ့ဖြိုးရေးတွေဒီစွန့်ရင်အစီအစဉ်တွေဖွံ့ဖြိုးရေးတွေထွက်လာမှာဒါပေမဲ့ဆရာအဲ့ဒါကကျွန်တော်ထင်တယ်ရက်ွက်တွေမီးပေးဖို့အသေးစားလုပ်ငန်းတွေလောက်ရှိတယ်ဥပမာကျွန်တော်တို့နိုင်ငံမှာအထူးစီးပွားရေးဆိုလိုမျိုးအတွက်ဆိုရင်ကျွန်တော်တို့လုံရင်နဲ့စွန့်ရင်ပမာဏလိုတာပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါမျိုးကျွန်တော်တို့တဘာပေါင်းဝင်ကျင်ဆိုတဲ့ရှူတော့တခုတည်းကနင်းပြီးတော့မှသွားမယ်ဆိုဘုဘက်မှာဆက်တက်လို့မရအောင်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ဘယ်လိုလုပ်မလဲဆရာကျွန်တော်တို့ကတော့နံပါတ်1အစိုးရတရက်ကဥတီချက်လူ့အဖွဲ့အစည်းတခုရဲ့ဥတီချက်ဒီခုနကစက်မှုစုံဘယ်လောက်ရှိလဲဆိုတာလေသူ့ပြည်သူပြည်သားဘေးကင်းလုံခြုံအောင်ဘယ်လောက်နေနိုင်လဲသူ့ပြည်သူရဲ့ well-being လို့ခေါ်တဲ့တာယာချမ်းမြေ့မှုအခြေအနေသမင်းဝဝစားပြီးတော့ကြမ်းကြမ်းမာမာနေနိုင်တဲ့အခြေအနေဘယ်လောက်ရှိလဲဆိုတာနိုင်ငံတခုကမှတ်ကြောက်လို့ထင်ပါတယ်ဂျပန်မှာဟိုမီတာမာတာစက်မှုစုံရှိခဲ့တယ်ညဉ့်ညမ်းမှုတွေကြောင့်ထိုင်းကိုရွှေ့တယ်ထိုင်းမှာမာတာပေါ့ဆိုပြီးလုတ်ခဲ့ပြီးတော့ညဉ့်ညမ်းမှုတွေကြောင့်မြန်မာပြည်ကိုရွှေ့ဖို့လုပ်တယ်ကျွန်တော်တို့ကအဲ့ဒီလိုမဟုတ်တဲ့တခြားသောလမ်းကြောင်းရွေးစရာရှိရတာနဲ့ဖွံ့ဖြိုးရေးမှာနောက်ကျပြီးတော့လိုက်တဲ့သူတွေမှာရွေးစရာရှိပါတယ်ဘယ်လိုပုံစံလေးနဲ့တော့လုပ်မယ်ဘယ်လောက်ပမာဏလေးတော့သူသဘောပေါက်ရင်အပြည့်ခံမယ်ဘယ်လောက်ပမာဏလေးကိုတော့ထိမ့်သိမ်းရမယ်ဆိုတော့တွက်ချက်မှုကျွန်တော်တို့လိုပါတယ်အခုကတော့ကျွန်တော်တို့အစိုးရနဲ့စီးပွားရေးအင်အားစုတွေကသွတ်သွင်းနေမင်းတို့သဘောပေါက်ရင်ထိမ့်သိမ်းနေရင်တော့သဘောပေါက်ဒီဖွံ့ဖြိုးရေးလုံးမှာမဟုတ်ဘူးဆိုတော့narrative ပေါ့နော်ဇာတ်ကြောင်ပြည်သူတွေကိုအတင်းသွတ်သွင်းနေတယ်အမြင်အားအခြေခံကြကြမှားယွင်းတယ်လို့ကျွန်တော်ဒီလိုညင်းဆိုလို့ရတယ်အဲ့ဒါဆိုရင်ကဲဆရာကျွန်တော်တို့ plan မျှော်ကြည့်ဆရာကျွန်တော်တို့ဘေးနိုင်ငံရှိတယ်ကျွန်တော်တို့ model ပေါ့ဟုတ်ကဲ့ဟုတ်ဘာရှိလဲမြန်မာနိုင်ငံလိုမျိုးလူဦးရေနဲ့လူအများစုကြီးရဲ့ဆင်းရဲမွဲတင်နေတယ်နှစ်ပေါင်းများစွာမမှန်ကန်တဲ့စနစ်အောက်မှာကျွန်တော်တို့လူတွေအများကြီးဆင်းရဲနေကြတယ်အလုံးရင်းနဲ့ဆင်းရဲတွင်ကနေပြီးတော့မှကဲထုတ်ဖို့လိုအပ်နေတဲ့အခြေအနေမှာတခြားနိုင်ငံတွေမှာဒီလိုကာလကြီးကိုဖျက်ဆီးခဲ့ကြလားသူတို့ဘယ်လိုဖျက်ဆီးခဲ့ရလဲတဘာပေါင်းဝင်ချင်းထိခိုက်မှုအ ਨੇ စုံနေဆရာနံပါတ်1အခြေအနေကတော့ကျွန်တော်တို့သိရမှာဒီပွဲရဲ့ခေါင်းစဉ်ဖြစ်တဲ့ရာသီဥတုပြောင်းလဲမှုဆိုတာကိုဆရာမေ့လို့မရပါဘူးအဲ့ဒီကျွန်တော်တို့ရှေ့ရနိုင်ငံတွေဒီသူတို့စီဒီသူတို့ဖွံ့ဖြိုးအောင်လုပ်ကြတဲ့အခြေအနေတွေတုန်းကအဲ့ဒီအကြောင်းအရာကြီးအဲ့ဒီအခြေအနေရှိမနေသေးပါဘူးဟိုဖွံ့ဖြိုးရေးမှာအမြဲတမ်းအဓိကအရေးကြီးတဲ့မေးခွန်းကဘယ်သူအကျိုးအမြတ်ရပြီဘယ်လိုထိခိုက်နေနာမှာလဲဆိုရဲမေးခွန်းကဖွံ့ဖြိုးရေးအတော့ချက်မေးခွန်းပဲဆိုတော့ကျွန်တော်တို့နံပါတ်1တစ်ချက်ဖွံ့ဖြိုးရေးမှာအဲ့မေးခွန်းမမေးဘဲနဲ့စိုးမိုးထားတဲ့ဇာတ်ကြောင်းကြီးကမင်းတို့ဒါလောက်ရမယ်ဒီကိလမ်းကြောင်းသူများတွေသွားတယ်မင်းတို့လည်းသွားရမယ်ဆိုတာကိုကျွန်တော်တို့ဒီပညာရပ်ပိုင်းဆိုင်ရာအနေနဲ့စန့်ကြည့်ရမှာမဟုတ်ဘူးငါတို့အခြေအနေငါတို့အနေထားနဲ့ပြောင်းလဲလာတဲ့ကမ္ဘာရာသီဥတုအခြေအနေနဲ့ငါတို့လမ်းကြောင်းငါတို့ရွေးမယ်ဆိုတဲ့ကျွန်တော်တို့ရဲ့ကြန့်ခိုင်တဲ့အတွေးအမြင်ရှိတဲ့အတွေးခေါ်ရှိတဲ့လမ်းကြောင်းရွေးချယ်မှုနံပါတ်1လိုပါတယ်။နောက်တစ်ခုကတော့ပြောင်းလဲနေတယ်။ရာသီဥတုပြောင်းလဲမှုနဲ့သဘောဘေးကနေကြုံနေတဲ့နိုင်ငံတစ်ခုမှာအဲ့ဒီလူတွေရဲ့အသက်အိုးအိမ်စည်းစိမ်ကိုတတ်နိုင်သလောက်လေးကျွန်တော်တို့တတ်တာရရနိုင်မှုအဲ့ဒီလူလူရဲ့ဘဝကိုကျွန်တော်တို့ဆောင်ရှောက်နိုင်ဖို့ကအဓိကပါ။အဲ့ဒါဆိုရင်ကျွန်တော်တို့ alternative ဆရာပြောနေတဲ့ကျွန်တော်တို့လမ်းကြောင်းအစ်တစ်ခုကျွန်တော်တို့သူများသွားတဲ့လမ်းကြောင်းတော့မသွားတော့ဘူး။ကျွန်တော်အစ်တစ်ခုတီထွင်မယ်။ဟုတ်။ဒီမှာဘူတန်မှာဆိုရင်သူကသူစင်သားခဲ့တဲ့ပုံစံရှိပါသူနိုင်ငံလည်းသူကတော့ဘာလို့ဝိုင်းချီကျူးကြတဲ့ပုံစံပေါ့ကျွန်တော်တို့ကိုယ့်ဘာသာအသက်တစ်ခုတည်ထွင်မယ်ကျွန်တော်တို့မှာအသက်တည်ထွင်နိုင်လောက်တဲ့ပညာရဲ့ပူပေါင်းဆောင်ရွက်မှုရှိလားဆရာရဲ့မိကုံးခုနကမိကုံးရဲ့နောက်ွယ်ကဘာလဲဆိုတော့စံပြနိုင်ငံဘယ်နိုင်ငံလဲအဲ့ဒီနိုင်ငံတိုင်းကျွန်တော်တို့လုပ်မယ်ဆိုရဲမိကုံးဒီနံပါတ်1အနေနဲ့ကျွန်တော်အနေနဲ့တော့နည်းနည်းလေးလွှဲနေရလို့ထင်တယ်သို့တော့နိုင်ငံတိုင်းမှာကျွန်တော်တို့အတူကျူစရာတွေရှိတယ်တရုတ်ပြည်မှာအခုသစ်ပင်ပြန်ဆိုင်နေတဲ့ကိစ္စတွေကျွန်တော်တို့တော်တော်အတူကျူစရာရှိတယ်ပါကစ္စတန်နဲ့အိန္ဒိယမှာရေကြီးမြေပြိုတဲ့အတွက်အခုတန်းနဲ့ချီတဲ့အပင်တွေပြန်ဆိုင်နေတာဒီကျွန်တော်တို့
တူယူစရာရှိတယ်ဂျပန်မှာကျွန်တော်တို့သူတို့လုပ်နေတဲ့ထိန်းသိမ်းရေးကိစ္စတွေဘူတန်မှာဆရာပြောတဲ့ဘူတန်မှာရှိတဲ့ကိစ္စတွေကျွန်တော်တို့ရှိပါတယ်ဒါပေမဲ့ဒါသည်ကျွန်တော်တို့ပွင့်လင်းတဲ့စိတ်တော်ရှိရမယ်ဘယ်နိုင်ငံကဘာလေးကိုတို့လုပ်ရမယ်နောက်ကျွန်တော်တို့မှာပညာရဆိုင်ရာအရာအတားအဆီးအတားအဆီးမဟုတ်တဲ့လွတ်လပ်တဲ့ဆရာတို့ခုလုပ်တဲ့ငင်းခုန်မှုတွေရှိပါမယ်ဆရာအမြင်ပြောမယ်ကျွန်တော်အမြင်ပြောမယ်ဘယ်လမ်းကြောင်းသွားတင်တယ်ဆိုတာဒီဝိုင်းဝန်းဆွေးနွေးအဖြေရှာပြီးတော့ကောင်းတဲ့နမူနာတွေယူပြီးတော့ဒီနိုင်ငံကိုကျွန်တော်တို့ရှေ့ရောက်အောင်လုပ်နိုင်တဲ့အခြေအနေရှိပါတယ်ဆရာအဲ့တော့ဆိုရင်လောလောဆယ် policy ချတဲ့ပုံစံပေါ့ procedure ပေါ့ဆရာအဲ့ဒါကိုမေးခွန်းထုတ်နေတဲ့သဘောပေါ့ကျွန်တော်မေးခွန်းထုတ်ပါတယ်ဆရာကျွန်တော်တို့ဒီနာမည်ကန် democracy လားဒါမှမဟုတ်ကျွန်တော်တို့တကယ်သွားခြင်းနဲ့ deliberative democracy လို့ခေါ်တဲ့ပြည်သူလူအဖွဲ့အစည်းအစိုးရပညာရှင်တက္ကသိုလ်အတိုင်းဝိုင်းဒါတွေအားလုံးဝိုင်းဝန်းဆွေးနွေးပြီးတော့ရှေ့ရောက်အောင်မောင်းနှင်နေတဲ့ democracy ဖြစ်ကိုကျွန်တော်တို့ဥတီရမှာပါအဲ့ဒီကိုသွားဖို့အတွက်ကျွန်တော်တို့ဂျီဟာတွေကိုနှိုးဆော်နေကြတာပါလက်ရှိခုလိုမျိုးကျွန်တော်တို့ပြောခွင့်ဆိုခွင့်ရနေတဲ့အခြေအနေတစ်ခုဒီပါလဲဆိုတော့မှားယွင်းချွတ်ချော်နေပြန်တက်မှတ်နိုင်တယ်ဆိုတဲ့အခွင့်အရေးပါပဲလွတ်လပ်စွာပြောဆိုခွင့်ရှိနေသည်တွင်ပြည်သူတွေသည်စိတ်လွတ်လပ်စွာနဲ့ဆွေးနွေးညှိနှိုင်းနေသည်တွင်နိုင်ငံတစ်ခုကဘလောက်လမ်းကြောင်းလွဲလွဲပြန်တက်မှတ်နိုင်ပါလဲအဲ့ဒါဆိုရင်ဆရာကျွန်တော်တို့သဘာဝပေါင်းဝင်ထိန်းသိမ်းရေးအကြောင်းပြောမယ်ရာသီဥတုပြောင်းလဲမှုအကြောင်းပြောမယ်ဒါကငွေကြေးကုန်ကြများတဲ့ကိစ္စလားဥပမာထားတော့ပညာရှင်တယောက်ပြောတာရှိပါတယ်သဘာဝပေါင်းဝင်ထိန်းသိမ်းရေးနဲ့ပတ်သက်ပြီးရာသီဥတုနဲ့ပတ်သက်လာလို့ရှိရင်တိုင်းတာမဲ့ measurement ပေါ့နော်။ဘာနဲ့တိုင်းမလဲဆိုတဲ့ဟာရှိပါတယ်။အဲ့ဒီအတွက်အစိုးရကဘယ်လောက်တုံးလဲပေါ့။ဟုတ်။ဆိုတဲ့ဟာပါပါတယ်။အစိုးရတုံးစေရဲ့ဘယ်လောက်ရခိုင်နှုန်းကိုတုံးထားလဲဆိုတာမျိုးအဓိကမှတ်ချက်တစ်ခုပဲလို့ပြောပါတယ်။အဲ့တော့အဓိကကျွန်တော်တို့ကဒီကိစ္စလုပ်တဲ့ကိစ္စဟာငွေတော်တော်ကုန်တဲ့သဘောမျိုးဖြစ်နေတာပေါ့နော်။အဲ့တော့မြန်မာနိုင်ငံလိုမျိုးပတ်စံမရှိရဲ့အစိုးရတုံးစေတော်တော်နည်းတဲ့နိုင်ငံမှာကျွန်တော်တို့ဒါတွေလျှောက်ပြောနေတဲ့ဟာကျွန်တော်တို့က ID ပေါ့ဟုတ်ဟုတ်စိတ်ကူးရဲ့အိမ်မကြီးတခုလက်တွေ့နဲ့ကင်းကွာပြီးပြောနေကြသလားဆိုရဲမေးဖို့ရှိပါတယ်ဆရာတို့တဘောရဆရာအစိုးရတရက်ဒီနိုင်ငံလူ့အဖွဲ့အစည်းတခုဒီဆရာအကုန်လုံးမလုပ်နိုင်ပါဘူးဘယ်နိုင်ငံပဲဖြစ်ဖြစ်တိုးတော့ဘယ်ဟာကိုဦးစားပေးပြီးလုပ်မလဲဘယ်ဟာကတော့လူလူဘဝအများစုဟိုအကျိုးသက်ရောက်နေလဲဆိုရဲမေးခွန်းကိုဖြေလိုက်ရင်ဆရာမေးဆရာပြောတဲ့ကိစ္စဒီအဲ့ဒါဆိုကြကျွန်တော်တို့အခုပြည်တွင်းစစ်တွေဖြစ်နေတယ်ဒီတက်ဆိုးတယ်လူတွေတေးမှာပဲဟုတ်အဲ့တော့တေးကြတယ်ဒီဥစားတိုက်ပွဲဖြစ်ရင်လူတွေတေးမှာပဲတဘောကပတ်ဝန်းကျင်မှုန်တိုင်းဘယ်တော့လာမလဲကျွန်တော်တို့သိမသိကြဘူးရေဘတော့ကြည့်မယ်သိမသိကြဘူးဇမားပြည်မှာပြည်ရင်းစစ်ထက်တဘာပုံကျင်ကအရေးကြီးနေလားဆရာပြည်ရင်းစစ်ပြီးအရေးကြီးဆုံးကိစ္စပြည်ရင်းစစ်မှာဆရာလူဘလောက်တည်လဲသားပါတော့တောင်းကနန်းတိန်ကနန်းတည်လဲနာခင်မှာတညာတဲ့နဲ့လူနှစ်သိန်းတည်တယ်ဆရာဆိုတော့ပြင်းထန်မှုပမာဏနဲ့ထိအောင်ထိကိုက်နိုင်မှုပမာဏကိုဆရာစမ်းစစ်ကြည့်လို့ရမယ်တင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်နောက်ထပ်ပြည့်သက်ထဲကကျောင်းသားကျောင်းသူတွေကမေးခွန်းတွေကျွန်တော်ဖိတ်ခေါ်ချင်ပါတယ်ကျွန်တော်လက်ထောင်ပြီးဆွေးနွေးလို့ရပါတယ်ကျွန်တော်တို့ကြိုက်တာဆွေးနွေးလို့ရပါတယ်ဖွံ့ဖြိုးရေးနဲ့ထိန်းသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးပေါ့နော်အဲ့ဒီသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ဖွံ့ဖြိုးရေးနဲ့မှာတမင်အချက်၃ချက်အနေနဲ့ဆရာကိုမေးချင်ပါတယ်ပြန်ပြီးဆွေးနွေးရေး discussion သဘောမျိုးနဲ့မေးချင်ပါတယ်နံပါတ်၁အနေနဲ့တမီးတို့တွေကဟိုအစိုးရအနေနဲ့လမ်းနေဖောက်လို့တယ်လူလူလူအတွက်လိုအပ်တဲ့လမ်းကိုဖောက်လို့တယ်ဘာဒါပေမဲ့တချို့သောနိုင်ငံတွေမှာလမ်းဖောက်တယ်ဒါပေမဲ့တချို့သောကြီးပါလာတဲ့လူတွေနဲ့အနီးဆက်ဆုံးဖြစ်နေတဲ့တစ်ပင်တွေလမ်းဖောက်တော့လေဒီတစ်ပင်ကိုလုံးဝထိန်းထားတဲ့သဘောမျိုးကိုလမ်းလင်ကောင်မှာတစ်ပင်အကြီးကြီးစိုက်ပခဲ့တာမျိုးတွေတွေ့ရပါတယ်။အဲ့လိုမျိုးတွေမှာထိန်းတဲ့အခါမှာမြန်မာနိုင်ငံပြည်သူလူထုအနေနဲ့လုံးဝ knowledge မရှိဘူးလို့ထင်ပါတယ်။လုံးဝတစ်ပင်ကိုလမ်းဖောက်ရင်တစ်ပင်အားလုံးခုတ်ပစ်တတ်ပါတယ်။အဲ့ဒီဟာကိုဘယ်လိုမျိုးလှည့်ပြီးတော့လုပ်ပြီးနေဟိုဖွံ့ဖြိုးတဲ့နေရာမှာဒီတစ်ပင်ကိုတစ်ပင်ထိန်းသိမ်းရင်းနဲ့လမ်းခင်းလို့ရပါတယ်။တစ်ပင်ကိုပဲအစားပြုပြီးတော့သုံးလို့ရပါတယ်။နံပါတ်1အချက်အနေနဲ့ကတော့ပတ်ဝန်းကျင်နေနဲ့ဆိုရအောင်ကြည့်ပဲအပြစ်တင်လို့မရပါဘူးကိုရိုင်းရဲ့စိတ်ကလည်းပြောင်းလဲဖို့လိုပါပြောင်းလဲတဲ့နေရာမှာသူမျိုးရက်ွက်ဆိုလို့ရှိရင်အများကြီးရေကြီးရေပေါ့နော်ရေကြီးရတဲ့အကြောင်းရင်းကိုအားလုံးလိုက်ရှာလိုက်မှာဆိုလမ်းနေခင်းထားပြီးတဲ့မြောင်းတွေဖောက်ပေးထားတယ်ဒါပေမဲ့ဘာလို့ရေရနှစ်တိုင်းကြီးနေရလဲအဓိကကိုတခြားကြလဲအခါကျတော့လူတွေကစွန့်ပြစ်တဲ့အမိုက်တွေအမိုက်တွေကအမိုက်ကားကပုံမှန်မလာဘူးမလာတော့တဲ့လူတွေကအမိုက်ကိုနီးရမှာထားမှာပဲနီးရတဲ့အတွက်လူတွေအားလုံးရဲ့အမိုက်ကိုစွန့်ပြစ်မဲ့နေရနီးရတဲ့နေရကကြည့်ရလို့ရှိရင်မြောင်းပဲဖြစ်နေမြောင်းတွေကိုစွန့်ပြစ်လိုက်တယ်ဒီရေတက်လာတဲ့မိုးရွာတဲ့ခါရေကများလာများလာပြီဆိုတော့မိုးရွာတဲ့ရေများလာတဲ့အချိန်မှာစီးမဲ့နေရမရှိတော့ဒီအမိုက်နဲ့ဆုတ်နေဒီဟာကိုထိန်းသိမ်းဖို့အတွက်ကောဟိုလူတိုင်းရဲ့စိတ်အပြင်ကိုဒီအစိုးရအနေနဲ့လေဒီအမိုက်ဘုံနေအမိုက်ကားတွေကိုပုံမှန်လာပေးဖို့ရေပေါ့နော်။နောက်တစ်ချက်အနေနဲ့ကတော့ဆွမ်းနာဆရာပြောသွားတယ်ဆီဆက်မှုဘက်ကနေပြီးတော့လက်ဒီဘက်ကသမီးတို့နိုင်ငံကစိုက်ပျိုးရနေသွားမှာဆက်မှုကိုသွားလို့ရမသွားလို့မရဘူးမဟုတ်သွားလို့ရတယ်။ဒါပေမဲ့လူတိုင်းကဒီပစ္စည်းတွေပေါ့နော်ကိုသုံးတဲ့ပစ္စည်းတွေ recycle ဘိုင်းကိုအများကြီးပြန်သုံးပြုနိုင်မှာဆိုလွတ်ပြစ်ထားတဲ့ပစ္စည်းအများကြီးရှိပေါ့နော်။လွတ်ပြစ်ထားတဲ့ပစ္စည်းကပလင်းတွေဘူးတွေခွက်တွေ plastic တွေဒါရက်မမြမြပြတ်စီးနိုင်မမြမြပြတ်စီးနိုင်တဲ့နေဟာကိုဒီအစိုးရအနေနဲ့ပညာရေးမှာပဲဖြစ်ဖြစ်ပေါ့နော်။ဟို state ကျောင်းတွေမှာဆို PT ချိန်ပေးတယ်။ PT ချိန်မှာအားကစားဘိုင်းကိုပေးတဲ့အပြင်ကမှဒီဘူးတွေပလုံးနေတဲ့ recycle ကိုပေါ့နော်။ BNN နဲ့အိန္ဒိယတို့နောက်ပြီးတော့ Germany တို့ဘက်တွေမှာဆိုရင်ဒီ
ตรงนั้นแหละบูรีโอคลีโอเปลี่ยนเปลี่ยนก้าวไข่เนี่ยบูแต่แต่อไม่แต่แต่เปลี่ยนก้าวไข่เนี่ยก้าวไปตัวเองสวยอันนี้เนี่ยก็ที่เอาจ้างเปลี่ยนตัวไข่เนี่ยแต่ไงมีดีพีซีอยู่เปลี่ยนซีเดตเต็นท้ากูนี่เนี่ยเปลี่ยนต้องอยู่แล้วมีอันนี้เนี่ยแต่เปลี่ยนมีดคลีโอวงเงินเรียกก็แต่ย้ายตัวเองมาสู้ด้วยเช่นสมมุติว่ากูเลยตัวลุยอะไรตัวแต่พอเปลี่ยนจริงเลยเทนเต็มมีดาพิมพ์มาลุยเทมาโอเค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 โอเ
အပင်တွေတော်တော်များများခုတ်ထားတာတွေ့တယ်ဗျာ။နောက်ခုနကပြောတဲ့အခုမြန်မာပြည်အလဲပိုင်းလမ်းချဲ့ပြီးဆိုလို့ရှိရင်လည်းတစ်ပင်တွေကုန်တယ်။ကျွန်တော်ကတစ်ခါမှာတော့ကိုလူအဖွဲ့အစည်းဒီခုနကစိတ်ကူးအမြင်တည်နေတဲ့လူအဖွဲ့အစည်းများလားလို့တော့တစ်ခါတော့မေးခွန်းထုတ်တာရှိတယ်။တတိုင်နဲ့မလွတ်တဲ့အပင်ကိုမခုတ်ရတဲ့တခြားနည်းလမ်းမရှိတော့ဘူးလား။တခြားနည်းလမ်းမစဉ်းစားကြဘူး။ဒါကအခုလက်ရှိရှိနေတဲ့ဟိုဘျူရိုကရေစီရန်တရားကအုပ်ချုပ်ရေးရန်တရားတွေကမစဉ်းစားတာလား။ပြည်သူကမစဉ်းဘယ်လိုလုပ်ရမလဲဆိုတာ။ဒါပေမဲ့ကျွန်တော်တို့ဒီစိတ်ကူးအမြင်လေးရှိရင်တော့အခုပြောတဲ့ပြဿနာအတော်တော်များများကြီးကျွန်တော်တို့ကြော်လွှားနိုင်ပါတယ်။ဒုတိယမေးခွန်းကတော့ဒီကျွန်တော်ထင်တယ်ဆွန့်ပစ်တဲ့ကိစ္စဘာညာနဲ့အမိုက်တတိပုတ်လိကအမှုချင်းအဲ့ဒါဒီနိုင်ငံတစ်နိုင်ငံမှာဒီအခြေခံပညာလုံးမျိုးမူလာတန်းဒီကလေးတယောက်ရဲ့အမှုချင်းကိုတုံတင်ပေးနိုင်တဲ့ចောင်းတချောင်းရဲ့အခန်းကဏ္ဍကြီးအများကြီးရေးကြည့်ပါတယ်ဆိုတော့ကျွန်တော်တို့ကအစင်လာနေလာတာလက်ထက်အမိုက်ကိုလွှတ်ပစ်လိုက်ရင်လက်ထက်အမိုက်ဒီတဘာဝအမိုက်ဖက်တူပါလို့ဖြစ်တဲ့အတွက်သက်သူပျက်စီးတဲ့အလေထားနဲ့နေလာတယ်သို့သောကိုယ့်လက်ထက်ကပျက်စီးပြီးပြောင်းသွားပြီးဖက်ရွက်မဟုတ်တော့ကြွကြွပဲသို့သောငကိုပြင်းမြဲတိုင်းဖြစ်တဲ့အခါမှာကျွန်တော်တို့ဘဝဝင်ဉာဏ်နဲ့မြောင်းနေပိတ်တယ်ဆိုတာမျိုးတွေဖြစ်ကြတယ်ပေါ့နော်ဆိုတော့အဲ့ဟိုတယောက်ချင်းဒီအပေါ်မှာအဲ့ဒါလေးတွေကိုသိမြင်လာအောင်လုပ်နိုင်တာဒီပညာရေးကလုပ်နိုင်တယ်အထူးသဖြင့်ကလေးတငယ်တွေနဲ့ရဲ့ပညာရေးဒီလုံနိုင်တယ်လို့ဒီလိုမျိုးကျွန်တော်ယူဆပါတယ်။အဲ့ဒါဆိုရင်ကဲကျွန်တော်မေးကြည့်ကြည့်အောင်ကျွန်တော်တို့အသေးလေးကစကြည့်ကြအောင်အခုဒီပြည့်တဲ့ထဲမှာအများကြီးရှိတယ်။အမိုက်ပုံးမှမဟုတ်ဘူးဆိုရင်လုံးဝအမိုက်မပြည့်ဘူးဆိုတဲ့လူတွေတစ်ချက်တော့လက်ထောင်ပြပါ။အဲ့ဆိုကျန်တဲ့လူတွေကဘယ်နေရာမှာမဆိုအမိုက်ပြစ်မှာပဲသူဆိုတဲ့သဘောလား။ဟုတ်လားမသိဘူး။အမိုက်ပုံးမတွေ့လို့ရှိရင်အမိုက်လုံးဝမပြစ်ဘူးဆိုတဲ့လူတွေတစ်ချက်တော့လက်ထောင်ပြပါ။ဒါကျွန်တော်တော်တော်စိတ်မကောင်းစရာပဲဆိုတော့ဒီမှာအလွယ်တကူအမိုက်ပြစ်မဲ့လူကအများကြီးရှိနေတယ်ပေါ့နော်ဒီကဒါကျွန်တော်တက္ကသိုလ်နယ်မြေထဲမှာကျွန်တော်တို့တဘာပုံးချင်းအကြောင်းလဲတော်တော်သိတယ်သို့တော်လည်းပဲဘာဖြစ်လို့အဲ့လိုအခြေအနေတွေကျွန်တော်စိုက်ကြတခါတည်းမှာအခုခုနကဆရာမမေကုန်းထဲမှာပဲပါတယ်ကျွန်တော်တို့ကိုယ်တိုင်ကသိတယ်မြင်တယ်သို့တော်ကျွန်တော်တို့ဘေးပတ်ဝန်းကျင်မှာပံ့ပိုးပြီးမဲ့အခြေအနေလေးတော့လူတယ်ပေါ့ဥပမာကျွန်တော်တို့အမိုက်ကျွန်တော်တို့စီးကမ်းမဲ့အမိုက်မပြောက်လို့သိတယ်သို့တော်ဒီအမိုက်ကိုကျွန်တော်ဘယ်သွားအမှန်မသိရင်တော့တတိတက်ကလေးပဲဖြစ်ဖြစ်ဖွဲ့ပြီးတော့ပဲဖြစ်ဖြစ်တနေရာပြစ်ခဲ့ရဖို့ရှိမယ်တဲ့နဲ့အဲ့ဆိုကျွန်တော်ဖွဲ့ပြီးတော့မှမိုက်ပြစ်ဘူးတဲ့လူတစ်ချက်တော့လက်ထောင်ပြပါ Okay အဲ့ဆိုကျွန်တော်ဒီလိုလုပ်အောင်ကျွန်တော်နောက်ထပ်3ယောက်လောက်ကျွန်တော်မိကွန်းမေးခွင့်ပေးချင်ပါတယ်ပြီးရင်ကျွန်တော်ညီကုန်းပိုင်းကိုသွားမှဖြစ်တဲ့တကြောင်နောက်ထပ်3ယောက်နောက်ဆုံးခွင့်ရဖြစ်ပါတယ်တစ်ချက်တော့လက်ထောင်ပြီးတော့မှဆွေးနွေးပေးပါအောင်ကိုယ့်ရဲ့အတွေ့အကြုံအခုဒီလိုစီစဉ်လောက်တာရာသီဥတုပြောင်းလဲနဲ့ဘာမှပတ်ဝန်းကျင်နဲ့ပတ်သက်ပြီးစီစဉ်လောက်တာအရင်ကောင်းပါတယ်မမနေ့ကလက်ချဝင်တော့ဒီအစီအစဉ်လေးတွေကိုတက်ရီယာနဲ့ဖော့ဒီယာအင်္ဂလိပ်မေဂျာကျောင်းသားတွေကိုပြောပြပါတယ်စိတ်ဝင်စားတဲ့သူရှိလားတယောက်တလီပဲရှိပါတယ်အာကျွန်မဆိုလိုတဲ့အကြောင်းအရာကလေးတွေမှာဒီ awareness ကဘာမှမရှိပါဘူးဒါပေမဲ့ကျွန်မထပ်တောင်းဆိုချင်တာကတော့တောင်းဆိုချင်တာဆိုတာထက်မေတ္တာရက်ခံချင်တာကတော့နောက်ဒီလိုအစီအစဉ်မျိုးကိုကျောင်းဖွင့်တဲ့ရက်ကလေးမှာကျောင်းဖွင့်တဲ့ရက်တွေဆိုရင်ကလေးလေးတွေကပိုလဲတက်ချင်ပါတယ်ပိုပြီးသူတို့ရဲ့ awareness level ကလည်းပိုပြီးတက်လာပါမယ်ကျွန်မဒီအသည့်ကိုပညာရေးကိုစာတင်နေ့တိုင်းစာတင်ရတယ်လို့ Monday to Friday စာတင်ရတယ်လို့သူတို့ဒီတီလေးကိုလည်းအမြဲပေးခြင်းပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်နောက်တစ်ခါကျွန်တော်တို့ပတ်သိမ်ကိုအကြောင်းဖွင့်ရပြန်လာခဲ့ပါဦးပုံတိုင်းနဲ့ပတ်သက်လို့ရှိရင်အယောက်900ရှိတယ်ဟုတ်ဟုတ်အယောက်900ရှိတဲ့ဟာကိုပြည်သူအများမသိကြဘူးပေါ့နော်အဲ့ဒါတွေကိုသိဖို့အတွက်ပညာပေးဟောပြောပွဲတွေကိုကျေးရွာဘက်တွေမှာလုပ်ဖို့အစိုးရဘက်ကကူညီမပေးနိုင်ဘူးလားဟုတ်ကဲ့ဒါမှမဟုတ်ရင်အခုမြန်မာနိုင်ငံမှာတဦးရီသောအကြောင်းတစ်ချောင်းရှိပါတယ်ဒီဟာနဲ့ပတ်သက်တဲ့သဘောပိရတဲ့တင်တန်းအကြောင်းရောင်းရမှာအော်ဟင်္ဒရာမှာရှိပါတယ်အတင်တန်းအကြောင်းကြီးအခုဆိုရင်နားထားရပါတယ်ဗောနော်ဟုတ်ကဲ့ UNDP UNICEF UN Volunteer မပေးတဲ့ဖန်မရရင်အစိုးရအနေနဲ့ဒီအကြောင်းကြီးကိုပြန်ပြီးတော့လေပတ်နိုင်အောင်လုပ်မပေးနိုင်ဘူးလားဗောဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါလေးပဲပြောချင်ပါဟုတ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါနောက်ဆုံးတစ်ယောက်ကြံသေးတယ်ပြောတယ်ဘယ်သူလဲမသိဘူးတာဝန်မျိုးနဲ့နောက်ချမ်းဒေတာတို့တို့ရှင်သူကတတော်မီပြီးတော့သူကတမှုဝင်ကြောင်းလောကအဲ့ဒီခါကျတော့ဒီအဲ့ဒီတမုံဝင်းကြောင်းလှုပ်တဲ့ပြည်သူတွေကလည်းဘာဖြစ်ဆိုတော့ဒီတတော်ကသူကမခုတ်ချေဘူးအဲ့လိုအတွက်သူတို့အတွက်စီးပွားရေးပေါ့ဒီတတော်မခုတ်ဘဲနဲ့ဒီပြည့်စီးပွားရေးဖြစ်နိုင်မဲ့ဟာမျိုးပေါ့အဲ့လိုမျိုးတည်ကြဟုတ်ဟုတ်ဟုတ်ကျေးဇူးတင်ပါဟုတ်ဆရာဟုတ်ကဲ့ဘုရားမလေးနောက်ဆုံးဘုရားမလေးအခုဟိုနိုင်ငံအရန်ဖွံ့ဖြိုးဖို့စက်မှုလုပ်ငန်းတွေကလုပ်နေပြီးတော့လည်းတတော်ပြုံးတိမှုတွေကအရန်ဖြစ်နေတော့လေထဲမှာကောင်းတိုင်းအောက်ဆိုင်ယူပြီးဒိတ်တက်ငွေတွေကအရန်များနေ
ไอ้นัชเชอร์เนี่ยเผยชะก็ปูပြီးတော့တဘာဝကိုပျက်စီးစေရလဲပြောเผยชะကိုပို့ပြီးတော့လှုပ်ချင်အပြည့်တဘာဝကိုပုံမှုထိမ့်သိမ့်နိုင်တယ်အဲ့ဒါမြင်ချင်တာโอเคဆရာဟိုကျွန်တော်နောက်ဆုံးမိကုန်းကပဲပြန်ပြီးတော့ဖြေရမယ်ထင်တယ်ကျွန်တော်တို့နိုင်ငံဒီကျွန်တော်တို့ငငယ်လေးကစာကျင့်အော်ကျက်လာတဲ့ကိစ္စလေးဟိုရွှေငွေကြောက်တံပတ်တများဟုတ်တယ်ဗျာဆက်တဲ့ပြင်တွင်းတွက်နဲ့တယံသာတာတွေအများကြီးများတယ်လို့ပြောတဲ့နိုင်ငံပေါ့သို့တော့ဒီနိုင်ငံရဲ့ပြဿနာပြည်တွင်းစစ်လည်းလည်းနည်းနည်းချိတ်ဆက်တယ်တဘာဝပြည်နဲ့လည်းနည်းချိတ်ဆက်တာအဲ့ဒီတဘာဝတယံသာတာကိုအလွန်ကျွန်ထုတ်ယူတဲ့ကိစ္စပေါ့လေကျွန်တော်တို့ဒီ extra division လို့သူတို့ပြောကြတာပေါ့အလွန်ကျွန်ဒီဘောမှာအလွန်မီပြုတ်ပြီးဒီဘောအလွန်ကျွန်ထုတ်ယူလာတဲ့အခါမှာလူ့ဖွဲ့စည်းတီပြောရရင်ပုံပြက်လာတယ်ပေါ့ဆိုတော့အဲ့ဒီအခြေအနေကိုကျွန်တော်တို့ရပ်တန့်ဖို့လိုတယ်တင်ပါတယ်ဒါတဘာဝတယံစာရသည်ဒါတွေကိုကျွန်တော်တို့မထိရဘူးမကန်ရဘူးမရောင်းရဘူးကျွန်တော်တို့မပြောပါဘူးသို့တော့ဒေတာကန်ပြည်သူရဲ့အခြေအနေလေးလည်းမထိခိုက်သူတို့အခြေအနေနေမှားသွားတာလေးလည်းမရှိဘဲနဲ့ထုတ်ယူနိုင်တဲ့အခြေအနေတွေရှိပါတယ်အခုကတော့အဲ့အရာမျိုးတွေမရှိတော့ဘူးကျွန်တော်တို့ဒီလူလူဘဝကိုတော့ဖယ်စဉ်းစားလို့မရဘူးဥမာအခုနောက်ပိုင်းမှာလို့ green green လို့ပြောလို့အခုတင်းတိုင်းတိုင်းလိုနေရာမျိုးမှာဖြစ်နေတယ်ရွာတွေအတင်းဖယ်ပြီးတော့တစ်တော့ထိမ့်မယ်ဆိုတာမျိုးကြတော့လေဒါဒီကျွန်တော်တို့အနေနဲ့ကြိုးစုံနိုင်တဲ့ကိစ္စမဟုတ်ပါဘူးဒီနေဒီတော်ဒီတောင်ဒီရေမြေမီနေတဲ့ဒီပြည်သူဘဝကိုကျွန်တော်တို့စဉ်းစားရမယ်ဆိုတော့ကိစ္စလေးရှိပါတယ်ဆိုတော့ဒါဒီကျွန်တော်တို့အတမွေးအကြောင်းဒီပြည်သူ့ဘဝအတွက်အထောက်အကူပြုတဲ့သဘောပေါက်ခြင်းအခြေအနေလဲပတ်သုံးဆွဲနေနိုင်လို့ရတဲ့အခြေအနေစကုပ်ဆိုတာကျွန်တော်တို့ဖန်တီးနောက်တစ်ခုကကျတော့စောစောကကျွန်တော်ဟင်းသရာမှာရှိတဲ့ကျွန်တော်လည်းဟုတ်တင်းနေမှာတွေ့ပါတယ်ကျွန်တော်တို့ဒီသဘောဘေးအနေနဲ့ပတ်သက်တဲ့ဘယ်လိုတင်းနှံပေးတဲ့ဟာပေါ့ဒါအခုလောလောဆယ်ရက်ထားတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်အဲ့ဒါကျွန်တော်တို့အခုဆွေးနွေးနေမှာတစ်ခုကြံသွားတာပေါ့တစ်ခုပါလဲကျဆိုတော့ကျွန်တော်တို့နိုင်ငံတကာနဲ့ကျွန်တော်ပူးပေါင်းဆောင်ရွက်မှုတွေရှိတယ်ကျွန်တော်စာယူစာတမ်းတွေအများကြီးရှိရအောင်နော်ကိုပင်ကြီးကစပြတော့အဲ့တော့နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်မှုပါပေါ့ဘယ်လောက်ထိအားရဖို့ကောင်းလဲကျွန်တော်တို့နိုင်ငံကကဘာကြီးနဲ့ခင်မမီချိတ်ဆက်မိပြီလားဒါမှမဟုတ်ကျွန်တော်တို့ကနောက်ကျတော့အကြနေတော့မှာအဲ့ဒါလည်းဆိုရင်ကျွန်တော်ဒီကိုချက်လို့ရမယ်ဆရာကျွန်တော်တို့သူရှိရမိကုန်းလေးကျွန်တော်သတိရတာရှိပါတယ်ကျွန်တော်တို့တွေဒီမှာဟိုရောင်နေနဲ့မုန်တိုင်းနေတတ်မှတ်တယ်နောက်လူတို့ကအဲ့ဒါကိုတကယ်သိမနေဘူးဆိုတာကျွန်တော်တို့ဘင်္ဂလားဒေ့ရှ်ဒီကျွန်တော်တို့လိုပဲကျွန်တော်တို့တက်ဘူးဆိုးတယ်ပေါ့မုန်တိုင်းအနေနဲ့ခံရလေးရှိတဲ့နိုင်ငံအဲ့ဒီနိုင်ငံမှာမုန်တိုင်းအရေးပေါ်အခြေအနေမှာလူတို့ကိုလိုက်နှိုးဆော်ဖို့လေ့ကျင့်ပေးထားတဲ့ volunteer ပေါ့လေလှုပ်အားပေး၄သိန်းရှိတယ်သူရှိမှာ shelter 3,000 ကျော်ရှိတယ်ကျွန်တော်တို့ရှိမှာ volunteer အဲ့လိုလုပ်ထားတဲ့ volunteer တချို့ရွာလေးတွေမှာတော့ NGO တွေဝင်ထားတဲ့ရွာလေးတွေမှာရှိတယ်။သို့တော့စနစ်တကျကြီးမရှိဘူး။နောက်ကျွန်တော်တို့ရှိမှာရှိတဲ့ shelter အရေးအတွက်မုံတိုင်းဖြစ်ရင်ခိုးလုံတဲ့နေရာအရေးအတွက်ဒီ300မပြည့်ဘူး။ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့ဘယ်လိုလုပ်မလဲ။နိုင်ငံတကာအကူအညီတွေကျွန်တော်တို့ယူလို့ရတယ်။300ဆိုတာဆရာတနေ့ထဲမှပြောတာလား။ဆရာဒီအမျိုးကကျွန်းပေါ် data အတွင်းမှာ300မပြည့်ဘူးဆရာမပြည့်ဘူး။ဒီဟာတွေဒီကိုကျွန်တော်တို့ကုလသမဂ္ဂမှာလည်းရံပုံငွေတွေရှိတယ်။ဒီလို climate fund ဆိုတာလေးရှိတယ်။အဲ့ဒါတွေကျွန်တော်တို့ရှောက်ယူလို့ရတာရှိတယ်။ကျွန်တော်တို့ဒီကိုနိုင်ငံအတွင်းမှာကျွန်တော်တို့အဆင်ပြေအောင်လုံးနိုင်တာတွေရှိတယ်။နောက်နိုင်ငံတကာနဲ့ကျွန်တော်တို့ဆင်ပြေနေတယ်နိုင်ငံတကာနဲ့ညှိနှိုင်းလို့ရနေတယ်ချိတ်ဆက်လို့ရနေတယ်ဆိုရင်တော့နိုင်ငံတကာအကူအညီအခြေအနေတွေနဲ့ကျွန်တော်တို့ဒီနိုင်ငံမှာလုပ်လို့ရတာတွေအများကြီးရှိမယ်လို့တော့ဒီလိုပြောချင်ပါတယ်ဆရာ။ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်။အဲ့တော့ကျွန်တော်တို့ဂျာသူလူပြောင်းလဲမှုနဲ့ပတ်သက်ပြီးတော့မှတခြားလူတွေရောဘယ်လောက်ထိသိမှုရှိလဲကျွန်တော်မေးခဲ့ပါတယ်။ DBB debate ရဲ့ Facebook ကနေပြီးတော့မှမေးခဲ့တဲ့အခါကျတော့ဒီမှာဖြေထားတဲ့လူတွေရှိပါတယ်။ကမ္ဘာဂျာသူလူပြောင်းလဲမှုကြောင့်မြန်မာနိုင်ငံအတွက်ရောစိုးရိမ်ပါသလားဆိုတဲ့မေးခွန်းကိုစိုးရိမ်ပါတဲ့လူလို့ဖြေတဲ့လူက92ရာခိုင်နှုန်းဖြစ်ပါတယ်မစိုးရိမ်ပါဘူးလို့ဖြေတဲ့လူက8ရာခိုင်နှုန်းပဲရှိပါတယ်မဲပေးတဲ့လူကတော့900နီးပါးရှိပါတယ်ဒါဆိုရင်ကျွန်တော်တို့ဘာပဲပြောပြောအားရစရာကောင်းပါတယ်ဟုတ်ကဲ့ပါဒီကဘာကြီးရဲ့ရာသူလူပြောင်းလဲမှုနဲ့ချိတ်ဆက်ပြီးတော့မှညီမအတွက်လည်းစိုးရိမ်နေတဲ့ပြည်သက်ကပြည်သူတွေကပုံများရဲဆိုတဲ့သဘောပါအခုကျွန်တော်နောက်ဆုံးအစီအစဉ်ဖြစ်ပါတယ်ကာတွန်းဆရာအလှဖြစ်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးတဲ့ဆွေးနွေးဝိုင်းနဲ့ပတ်သက်ပြီးတော့မှကာတွန်းဆရာရဲ့အမြင်လေးသိချင်ပါတယ်ဒီရေးထားတဲ့ကာတွန်းကိုထောင်ပြလိုက်ရင်တော့ကျွန်တော်တို့လက်ရှိထောင်ပြလိုက်ပါဆရာအနေထားပူရှင်းလိုက်ပဲလို့ထင်ပါဟုတ်ကဲ့ပါဆရာဟုတ်ကဲ့ထောင်ပြလိုက်ပါဆရာကျွန်တော်ဒီနေ့ဆွေးနွေးခဲ့တာကတော့ကမ္ဘာရာသီဥတုပြောင်းလဲမှုနဲ့မြန်မာနိုင်ငံကမ္ဘာကြီးမှာလွန်ခဲ့တဲ့နှစ်ပေါင်း40လောက်ကစပြီးတော့မှလူတွေဆိုရင်တကြီးနဲ့ပြောလာကြတဲ့ရာသီဥတုပြောင်းလဲမှုဘာကြောင့်ဖြစ်ရလဲဘလို့ကျွန်တော်တို့ကြော်လွှားနိုင်ကြမလဲဘလို့ short ချနိုင်မလဲဆွေးနွေးခဲ့ကြတာဖြစ်ပါတယ်နောက်ထပ်ဆွေးနွေးကြရတဲ့ရှိတဲ့ဆိုရင်တော့ DBB debate ရဲ့ Facebook မှာဝင်ဆွေးနွေးလို့ရပါတယ်ကျွန်တော်တို့စီကိုမေးပို့လို့ရပါတယ်ကျွန်တော်တို့ရဲ့ဆွေးနွေးချက်တွေကိုကျွန်တော်တို့ DBB debate.net မှာဝင်ကြည့်လို့ရပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်နေတင်ခြင်းပါ